Alome Minglaba, MITDC, Kumenaja, Nibio, Josolabare, Yamaro, Manasu Mopipare, Yamadnivia Vitamaro, typography, Kosashi Johnny Vita Mapipare, and his own Louis Vudijo City, Natana Sewo, Kalina Chanevio, Pulabame. Pulalushino, his own Fine Nibio, Sayuda Doibame, Fine Nibio, and you keep a boss so no control and Nibiluabare. Yama Pengu you be like Bame, why Majaro? 8.5 high go jar 11 ထားလိုက်ပါမယ် nearly my inches ကိုယူပြရပါမယ် resolution ကကြတော့300ပဲထားလိုက်ပါမယ် pixel inch RGB color 8 white ဆိုပြီးတော့ခွေကိုနှိပ်ပေးလိုက်ပါမာစာရေးအတွက်ရလာပြီဆိုလို့ရှိရင်တော့ဒီစာလေးကိုအရင်ဆုံး control channel လေးရပွားထားလိုက်ပါမယ်ပွားပြီးတော့ရှင်ဒီစာကို color ထည့်ပါမယ် color box လို့လာလိုက်ပါ order bus တွေလေးနဲ့ကာထည့်လိုက်ပါ office လေးကိုနည်းနည်းရှော့ပြထားပေးလိုက်ပါမယ်လုပ်ပြီးတော့ရှင်တော့တိုက်တူလေးကိုယူပြီးတော့စာရေးပါမယ်ကလေးလေးချလိုက်ပါ color ကိုပန်းအောင်လေးထားလိုက်ပါမယ် မှန်ချစ်ပြီးတော့ရှင်တော့ဒီ color လေးကို stroke ကိုပါမယ် stroke ကိုအဖြူအောင်လေးထားလိုက်မယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါ side မှာကြတော့ fight ထားမယ်မျိုးလုပ်ပြီးတော့ရှင်တော့ view မူတူလေးကိုယူပြီးတော့ပေါ်ထားလိုက်မယ် keyboard ပေါ်အတိုက်ပြီးပြီးဆွဲလာလိုက်ပါမယ်တဒန်းနဲ့ကြောက် shift ကိုပါတစ်ခါရေးတွဲနှိပ်ထားပါ side တူလို့ယူပြီးတော့စာထည့်ရေးမယ် ပြီးတော့ရှင်ဒီဟာလေးကို color လေးကို color ပြောင်းပါမယ် ဒီဟာလေးကိုဆက်လက်ပေးပြီးတော့ color box လေးမှာ color လာပြောင်းလိုက်ပါမယ် ခင်းအောင်လေးထားပေးလိုက်မယ် ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါ ပြီးတော့ရှင် stroke ကိုပါမယ် ပန်းအောင်လေးထားပေးလိုက်မယ် okay ကိုနှိပ်ပေးလိုက်ပါ side မှာကြတော့ fight ထားမယ် view မူတူလေးကိုယူလိုက်မယ် ယူပြီးတော့ရှင်တော့ order လေးကိုပြီးဆွဲလာလိုက်ပါမယ် တဒန်းနဲ့ကြောက် shift ကိုပါတွဲနှိပ်ထားပါ တက်တူလေးကိုပြန်ယူမယ် ပြန်ပြီးတော့စာရေးမယ် okay ကောင်ကိုဆက်လက်မှတ်ပြီးတော့ရှင် color box လို့လာပြီးတော့ color ပြောင်းပါမယ် color ကိုစိမ်းအောင်လေးထားလိုက်မယ် ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါ အမှန်ချစ် stroke ကိုကြောက်ပန်းအောင်လေးပဲဒီမှာကုတ်ထားတဲ့အတိုင်းပဲထားလိုက်ပါမယ် ဒီလေယာဒီစာလုံးလေယာတွေကို control လေးနဲ့ဆက်လက်မှတ်ပြီးတော့ link ချိတ်ထားလိုက်ပါမယ် မူတူလို့ယူပြီးတော့အခုနည်းနည်းချထားလိုက်မယ် ချပြီးတော့ရှင်တော့ဒီစာလုံးလေယာလေးကိုမျိုးလုံးလေးမှိတ်ထားပေးလိုက်ပါမယ် မှိတ်ပြီးတော့ရှင် guideline လေးနှစ်ခုချပါမယ် view ကနေပြီးတော့ new guide vertical 50% ဆိုပြီးထားလိုက်ပါမယ် okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်နောက်ထပ် guideline လေးကြောက်ထပ်တယ်ပါမယ် view ကနေပြီးတော့ new guide horizontal 50% ပြီးတော့ရှင်တော့ okay ကိုနှိပ်ပေးလိုက်ပါနှိပ်ပြီးတော့ရှင်ညာလေးမှာ polygonal screw လေးကိုယူဆွဲပါမယ် တဒန်းနဲ့ကြောက် shift ကိုနှိပ်တာပါ က
create new layer နဲ့ layer တစ်ခုယူပါမယ်ယူပြီးတော့ရှင် color box လို့လာပြီးတော့ color ထည့်လိုက်မယ်မိတိုင်းနေတဲ့ color လေးကိုယူပြီးတော့ okay ကိုနှိပ်ပေးလိုက်ပါ outer box ဆိုရင်လည်း color ထည့်ပြီးတော့ရှင် control D နဲ့ selection ဖြတ်ပေးလိုက်ပါဖြတ်ပြီးတော့ရှင်တော့ move tool လေးကိုယူမယ်ပြီးတော့ control outer D ဒါကလေးထောက်ပြီးတော့ flip horizontal လုပ်လိုက်ပါမယ်လုပ်ပြီးတော့ရှင် arrow များလေးနဲ့ဆွဲလာလိုက်မယ်မှန်ကိုချိန်ပြလိုက်ပါပြီးတော့ရှင်ဒီမှာဒီ layer 1ကိုမိုင်ပုံးလေးထည့်လိုက်မယ်ထည့်ပြီးတော့ရှင် highlight လေးကိုဖြောက်မယ် highlight လေးကိုဖြောက်မယ်ဆိုရင်တော့ view ကနေပြီးတော့ clear guide ကိုနှိပ်ပြလိုက်ပါအဲဆိုရင် highlight လေးပျောက်သွားပြီဖြစ်ပါတယ်ပျောက်သွားပြီဆိုလို့ရှိရင်တော့စာလုံး layer လေးကိုပြန်ပေါ်မယ်ဒီ layer လေးနှစ်ခုကိုပေါင်းပြလိုက်ပါမယ်control E နဲ့ပေါင်းပြလိုက်ပါပေါင်းပြီးတော့ရှင်တော့စာလုံး layer ရဲ့အောက်ကိုချပေးလိုက်မယ်ပြည့်အော်တိုင်းပြီးကြည့်ပြလိုက်ပါမယ်မှန်ချစ်ပန်တူလေးကိုယူပါမယ်control Z ဆိုရင်နောက်ပြန်ဆုပ်လိုက်ပါမယ်ဆုပ်ပြီးတော့ရှင်ဒီမှာဒီနေရာလေးကနေပြီးတော့စပြီးလုပ်ပါမယ်control Zဒီလိုမျိုးသမီးလှည့်ပြီးဆွဲပေးလိုက်ပါမယ်ကလေးထောက်ပြီးတော့ main selection ပြလိုက်ပါမယ်layer 2 copy ကို select မှတ်ပြီးတော့ချိန်ပဲကလေးထောက် main selection ပြလိုက်ပါမယ်တူလောက်ပေးတော့လိမ့်မယ်ပြီးတော့ရှင်တော့ okay ကိုနှိပ်ပြလိုက်ပါနှိပ်ပြီးတော့ရှင်တော့ color ထည့်ပါ create new layer နဲ့ layer တစ်ခုလိုက်မယ်ယူပြီးတော့မှ color ထည့်ပါမယ်အော်တာဘက်ဆိုရင်လည်း color ထည့်လိုက်ပါမူတူလို့ယူပြီးတော့ဒီကောင်လေးကိုရှစ်ပြီးတော့တိုက်ပြီးတော့ဒီလိုချလာပေးရမယ်အပေါ်နေနဲ့တင်ပြီးတော့ဆိုရင်တော့အမှန်လေးကိုချစ်ပြလိုက်ပါမျိုးလုပ်ပြီးတော့ဆိုရင်တော့ဝက်တန်ငယ်လားမကူတူးလေးကိုယူပါဝက်တန်ငယ်တူးလေးကိုယူပါမယ်ဝက်တန်ငယ်တူးလေးကိုယူလိုက်မယ်ဖေးနေရာမှာကာလာထည့်ရကာလာကဆွဲလိုက်တဲ့နေရာဆွဲလိုက်တာနဲ့ကာလာဝင်သွားမှာဖြစ်ပါတယ်မ
မှုတူလို့ယူမယ် control alt t ဆိုပြီးတော့ဒီဘက်ကိုနည်းနည်းရွှေ့လာလိုက်မယ်လှပ်ပြီးတော့ရှင်တော့ဝက်တန်ငယ်တူးလေးကိုဝက်တန်ငယ်တူးလေးထပ်ယူပြီးတော့ဒီမှာ color box လို့လာပြီးတော့ color ထည့်လိုက်ပါမယ်ဗီဒီယိုယူမယ် control alt t ဆိုပြီးတော့ဒီဘက်ကိုနည်းနည်းရွှေ့လာလိုက်ပါမယ်နိုင်ချစ် color box လို့လာပြီးတော့ color ထည့်လိုက်ပါမယ် control alt t ဆိုပြီးတော့နောက်ထပ်တစ်ခေါက်ဒီမှာရွှေ့လာလိုက်မယ်control alt t ကာလာလေးကိုတစ်ခုချင်းစီလိုက်ပြောင်းပေးမယ်ဗီဒီယိုယူမယ် control alt t မှန်ချစ်control alt t မှန်ချစ် color box လို့လာပြီးတော့ color ထည့်လိုက်မယ်ရှူဆိုပြီးတော့တိုကတ်ကိုပြလိုက်ပါမယ်ဗီဒီယိုယူမယ် control alt t ဆိုပြီးတော့ဒီဘက်ကိုနည်းနည်းရွှေ့လာလိုက်မယ်ယူဝတငယ်တူရတူ shortcut သုံးပါမယ်ကာလာထည့်လိုက်မယ်ပြီးတော့ရှင်ဗီဒီယိုယူမယ်ယူပြီးတော့ control alt t ဆိုပြီးတော့ဒီဘက်ကိုနည်းနည်းနောက်ထပ်တစ်ခုထပ်ပွားလိုက်မယ်ညှို့လုပ်ပြီးသားရှင်နော်ဒီလေအကုန်လုံးကို shift ကိုပြီးတော့ select မှတ်ပြီးတော့ရှင် link ချိတ်လိုက်ပါချိတ်ပြီးတော့ရှင်နော် control ကျင်တဲ့လေယာပွားလိုက်ပါမယ်အဲမြားလေးနဲ့ရွှေ့လာလိုက်ပါဒီလိုပုံစံမျိုးလေးရလာပြီဆိုလို့ရှိရင်တော့ဒီနေရာမှာပုံလေးတစ်ပုံထည့်ပါမယ်ထည့်မယ်ဆိုရင်တော့ file ကနေပြီးတော့ပုံလေးတစ်ပုံသွားယူပါမယ် file ကနေပြီးတော့ open keyboard ပေါ်ဆိုရင်တော့ control O နှိပ်ပြီးလို့ရပါတယ်ဒီထဲမှာမိဝက်ပုံကလေးလေးချပြီးတော့ open ကိုနှိပ်ပြီးလိုက်ပါဒီပုံလေးရလာပြီဆိုလို့ရှိရင်တော့အရင်ဆုံး crop tool လေးနဲ့ size ရှိုးပါမယ် crop tool လေးယူလိုက်ပါယူပြီးတော့ရှင်တော့ရှစ်ပြည့် order ပြီးဆွဲလိုက်မယ်ဆက်ပြီးတော့ရှင်တော့မှန်လေးကိုချစ်ပြလိုက်ပါချစ်ပြီးတော့ရှင် control ကျင်တဲ့လေးကပွားလိုက်မယ်ပွားပြီးတော့ရှင်ဒီအဖြူအောင်ဆက်လေးဖြောက်ပါမယ်ဖြောက်မယ်ဆိုရင်တော့ magic eraser tool လေးကိုယူပါမယ်ယူပြီးတော့ကလေးတစ်ချက်ချလိုက်ပါဒီအလေးကဖြူအောင်လေးကိုဖြတ်ပြီးတော့ရှင် V မှုတူလေးကိုလာပြီးတော့ညာလေးမှာချတာပြလိုက်ပါမယ်စာလေးရဲ့အောက်ကိုချတာပြလိုက်မယ်
နဲ့ဖြည်းဖြည်းလိုက်မယ်မရှင်းချစ်ပြီးတော့ရှင်တော့ဒီပုံလေးကိုတိတ်နှားခြင်းနဲ့ဆိုရင်file ကနေပြီးတော့ save as keyboard ပေါ်ဆိုရင်တော့ Ctrl Shift S ကိုနှိပ်ပြီးလို့ရပါတယ် Save on your computer desktop မှာ save လိုက်မယ်ပြန်ပြင်မယ်ဒီပုံလေးကိုပြန်ပြင်ခြင်းနဲ့ဆိုရင်တော့ PSD file နဲ့တင်ပြရမှာဖြစ်ပါတယ်ညီမကတော့ပြန်ပြင်တော့ဆိုတော့ JPEG file နဲ့တင်ပြလိုက်မယ်ဟိုတက်ရှင်ဆိုပြီးရေးပြလိုက်မယ်ပြီးတော့ရှင်တော့ save ကိုနှိပ်လိုက်ပါမယ်နှိပ်ပြီးတော့ရှင် quality မှာကြတော့အများနဲ့ဆက်နေဖြစ်နေရပါမယ်ဒီဆိုရင်တော့ဒီပုံစံလေးတိုင်ပုံခဲ့ပြီး concession လေးကိုလုပ်တတ်မယ်လို့ထင်ပါတယ်ဒါလေးကိုကြိုက်နေတတ်တယ်ဆိုလို့ရှိရင်တော့ like and subscribe လုပ်ဖို့လည်းမမေ့ပါနဲ့အောင်နော်အချိန်ပေးပြီးတော့ကြည့်ရှုပေးရတဲ့အတွက်လည်းအားလုံးကျေးဇူးတင်ပါတယ်